လျှက်စစ်တပ်အားလုံလောက်မှုမရှိတဲ့မြန်မာနိုင်ငံမှာစစ်ကောင်စီကတင်သွင်းခွင့်ပြုထားတဲ့ EV လျှက်စစ်ကားတွေကိုအော်တိုဘားလ17ရက်နေ့ကစတင်ပြီးမြေတီအာမခံတွေမှာအာမခံထားခွင့်မပေးတော့ဘူးလို့ကားတင်သွင်းရောင်းဝယ်သူတွေနဲ့နှီးဆက်တဲ့အတိုင်းဝိုင်းစီကသိရပါတယ်။စစ်ကောင်စီကတင်သွင်းခွင့်ပြုထားတဲ့ EV လျှက်စစ်ကားတစ်စီးမြောက်တကုံမှာမီးလောင်မှုဖြစ်ပွားပြီးနောက်အာမခံကုမ္ပဏီတွေကအာမခံထားခွင့်မပေးတော့ဘူးလို့ကြေညာခဲ့တာဖြစ်ပါတယ်။ EV ကားတွေကိုအာမခံကုမ္ပဏီတွေကအာမခံမပေးတော့ဘူး။ဘယ်နေ့မှပြန်ပေးမယ်ဆိုတော့ပေးမယ့်ရက်ကြေညာမယ်လို့ပြောတယ်။အခုတရုတ်ကတင်သွင်းတာရောတာရုကန်ကထုတ်တဲ့ EV ရောဆိုတော့စမ်းနေတဲ့သဘောဖြစ်နေတယ်။ဒါကြောင့်မပေးတာထင်တယ်လို့ကားဝယ်ရောင်းလုပ်နေသူတို့က ARV တိုင်းကိုပြောပါတယ်။ပြီးခဲ့တဲ့အော်တိုဘာလ9ရက်ည17နာရီခန့်မှာတကုံမြို့သစ်မြောက်ပိုင်းမြို့နယ်31ရပ်ကွက်ရှိ EV ကားတစ်စီးနေရင်ရှိမှာအာသွင်းရင်မိထားလောင်နဲ့ဖြစ်စဉ်ဖြစ်ပွားခဲ့ပါတယ်။အဲ့လိုဖြစ်ပွားပြီးနောက် EV လျှက်စစ်ကားတင်သွင်းတဲ့ကုမ္ပဏီတစ်ခုကသူတို့တင်သွင်းတဲ့အတိုင်းမဟုတ်ပဲပိုင်ရှင်ကစိတ်ကြိုက်ပြုပြင်တက်ဆင်ခြင်းတွေပြုလုပ်ထားတဲ့အတွက်မီးလောင်ကျွမ်းအရင်ဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။အနာသိန်းစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဟာပြည်ပကတင်သွင်းနေရတဲ့73စီပမာဏကိုလျှော့ချရန်အတွက်လျှက်စစ်တပ်အားလုံလောက်မှုမရှိတဲ့မြန်မာနိုင်ငံမှာလျှက်စစ်စွမ်းအင်သုံး EV ကားတွေနဲ့အစားထိုးပြောင်းလဲရန်ကြံစီခဲ့ပါတယ်။အဲ့လိုကြံစီပြီးနောက်2022ခုနှစ်ကစတင်ပြီးမြန်မာနိုင်ငံကို EV လျှက်စစ်ကားတင်သွင်းမှုကိုအင်တိုက်အားတိုက်လှုံ့ဆော်ခဲ့ပြီးအဲ့ဒီကားအဖို့ပစ္စည်းတင်သွင်းမှုနဲ့ရောင်းဝယ်မှုကိုစတင်ခဲ့ရဖြစ်ပါတယ်။အာမခံကုမ္ပဏီတွေမှာ EV လျှက်စစ်ကားအာမခံထားလိုပါကအဲ့ဒီကားတွေနဲ့ပတ်သက်ပြီးအာမခံ policy ထွက်ရှိလာပြီးမှသာအာမခံပြန်ထားရမယ့်ရက်ကိုကြေညာပြီးမှဖြစ်တယ်လို့သိရပါတယ်။